Hello အားလုံးပဲမင်္ဂလာပါ Baseball Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲ Happy New Year ပါဒီ2024ထဲမှာ Channel ထဲမှာလာကြည့်တဲ့လူအရောက်စီတိုင်းကျန်းမာကြပါစေအောင်မြင်ကြပါစေလို့ကျွန်တော်ဒီကနေဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့မှာတော့ကျွန်တော် Anonymous ရဲ့တခြင်းလေးတစ်ပုဒ်ပေါ့နော်ကျွန်တော်တို့ဒီမှာ PK ရဲ့ဘက်မှာထွက်လာတာအားလုံးလည်းသိပြီးသားဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီတခြင်းလေးကိုကျွန်တော် reaction မလုပ်ရသေးဘူးပေါ့နော်အဲ့တော့ကျွန်တော်ဒီနေ့မှာ reaction လုပ်ပေးမှာဖြစ်ပါတယ် reaction ကိုလည်းကျွန်တော်ခါနေလုပ်နေကြပုံစံမဟုတ်ဘဲနဲ့ပေါ့နော်ကျွန်တော်ဒီသူ MTV ကြည့်တဲ့အခါမှာထူးခြားတဲ့အချက်ကလေးတွေကျွန်တော်တွေ့ထားတယ်ပေါ့နော်အဲ့တော့အချက်တွေကတော့အများကြီးရှိတဲ့အထက်မှာကျွန်တော်ကအချက်9ချက်လောက်ကိုပဲကျွန်တော်ကထုတ်နှုတ်ပြီးတော့ပေါ့နော်ဒီကနေ reaction လုပ်တော့ဖြစ်ပါတယ်ဟုတ်ပြီကျွန်တော်မြင်တွေ့ထားတဲ့အချက်9ချက်ကဘာတွေဖြစ်မလဲဆိုတော့ကျွန်တော်အတူသွားကြည့်လိုက်အောင်နော်โอเคนัมเบอร์1ก็อารมณ์เมตรีทามิเมเจ้าหยาเลยลูกจนชินเนอารมณ์แล้วตรีทามิจะมาป่ะเนาะบาเลยสรแล้วตู้เยเวซ่าดีไซน์ขึ้นมาเลยป่ะเนาะเวซ่าดีไซน์นี่ลงว่าเปียงเลยตัวเลยป่ะเนาะอ๋อดิมาสุแล้วจิมาเตยจักเกปုံซานี้ป่ะเนาะยัมไมค์เนาะดาดีเอ็นจินเนี่ยล่ะไม่ดีป่ะเนาะตูด้วนเหยถ้าละရှိอยู่ป่ะเนาะเวซ่าดีไซน์นี่ก็ตลอดเลยเปียงเลยตัวตุยอ่ะป่ะเนาะยังก็ไม่ดูဒီဆောင်းရည်ဒီအငွေအတွက်တခြင်းနဲ့လည်းရမ်းလိုက်တယ်ပေါ့နော်ဒီလိုမျိုး column မှာအသုံးမွေးပုံစံလေးပေါ့နော်အမွေအဲ့လိုမျိုး engine တွေတော်တော်လေးလိုက်တာတွေ့ရတယ်ပေါ့နော် Okay ဒါကတော့ကျွန်တော်မြင်တွေ့ထားတဲ့အချက်တစ်ချက်ဖြစ်တဲ့ web design design ဖြစ်ပါတယ်ပြစ်သက်တွေကလည်းသူ့ရဲ့ web design design နဲ့ပတ်သက်ပြီးတော့အမြင်လေးတွေရှိတယ်ဆိုရင်လည်းဒီ comment မှာယူပြီးတော့ပါအောင်နော်နောက်တစ်ချက်ကဘာလဲဆိုတော့တချင်းရဲ့တန်စင်ဖြစ်ပါတယ်။တချင်းရဲ့တန်စင်ကရင်ကနဲ့ရင်ကတချင်းနေတဲ့ပုံစံကခက်စင်စင်ခက်တူတူဆိုပေမဲ့လည်းနည်းနည်းလေးတော့ကွဲသွားပါတယ်ပေါ့နော်။သူရဲ့တချင်းစလုံးပုံစံလေးတွေအစကွဲသွားတယ်နော်။သူအမတ်သားလို့ပြောရမယ်တချင်းပေါ့နော်။အတန်ဆွဲလာလေးတွေကတော့ပါတော့မယ်ပေါ့နော်။ဒါပေမဲ့တချင်းပုံစံလေးနည်းနည်းလေးပြောင်းသွားတာတွေ့ရတယ်ပေါ့နော်။နောက်ထောင်တဲ့ခါမှာဒီဆောင်တွင်ကြီးရဲ့မြို့နေဆက်ကလေးတွေရတကယ်မလွန်မောစရာလောလောချင်ချင်တောင်းနေစုရဒီဘဝတော့မပြေနိုင်ပါဘေးအပြင်မှာတလိမ့်လိမ့်တက်လာအေးရဲ့နဲ့အာဝါသားလေးတစ်ခုသာ Okay ဒီမှာဆွေးလဲအားလုံးမြင်ရတယ်ပေါ့နော်ဒီတခြင်းရဲ့နာမှာလူလူချင်းချင်းတောင်းနေစုတွေဒီဘဝတော့မပြေနိုင်ပါဒီမှာဆိုလဲလေဟာပြင်မှာတလိမ့်လိမ့်တက်လာတရရိမ့်နဲ့အာဝါဒလေးတစ်ခုဟာစလုံးနေရတော့ရမ်းလာတယ်ဘောနော်ကြပြားဆရာတယောက်ရဲ့ကြပြားဆရာတယောက်ရေးထားတယ်လို့ပဲဘောနော်စလုံးစီတာတော့ရမ်းတော်တယ်ဒါကတော့အနောက်ကတော့ဒီချက်မဟုတ်ဘူးနော်မြန်မာတချင်းတွေရေးတုန်းကလည်းသူ့ရဲ့စလုံးရေးတဲ့ပုံစံလေးတွေဘယ်လိုလဲစကလုံးကျွယ်ဝတယ်ပြောမှာနော်စကလုံးကျွယ်ဝမှုတွေရမ်းကောင်းတယ်ဘောနော်အခုလည်းပုံစံတိုင်းပဲတချင်းကစလုံးသုံးလုံးလေးတွေရမ်းလာတယ်ဘောနော်โอเคဒါကတော့ဒီတချင်းရဲ့တန်စင်ပုံစံလေးရဲ့သုံးလုံးပုံစံလေးတွေပေါ့နော်အရန်ကောင်းတယ်အရန်နဲ့လည်းဒီအလွမ်းဆွေးတချင်းတွေမှာဘယ်လိုလဲနည်းနည်းလေးခံစားချက်ပူပါလာရင်လို့မြင်ရတယ်ပေါ့နော်သူကတော့ user မထား user မရှိဘူးလို့ပြောမှာနော်ဒါပေမဲ့ user ထား user ရှိတဲ့လူတယောက်ရဲ့ခံစားချက်နဲ့ရေးထားတဲ့ပုံစံအတိုင်းပဲပေါ့နော်တွေ့ရတာဖြစ်ပါတယ်လို့โอเคဒါကတော့ကျွန်တော်တွေ့ထားတဲ့ number 1စလုံးအသုံးလုံးလေးတွေဖြစ်ပါတယ်ပေါ့နော်အရန်ကောင်းတယ်โอเค number 3ก็ไม่ขึ้นเลยสรแล้ว number 3ก็တော့อะยินไทม์เนี่ยอลวันทะชินဖြစ်ပါတယ်ဟုတ်ပါတယ်ဒီทะชินก็တော့ยีดาไทม์เนาะซ้อมอลวันตีป่ะเนาะซ้อมซ้อมหยาดีเนี่ยอลวันทะชินเลยป่ะเนาะซ้อมหยาดีมาตะมีซันเนี่ยก็กวยตัวได้ปูซันนี้ดิกูปုံบ่อท่าได้ทะชินไม่ဖြစ်ပါတယ်ไอ้တော့อลวันซุยเนี่ยเนเปเทะก็ไม่ถั่วไหนดีป่ะเนาะดิเราตุยอ่ะဖြစ်ပါတယ်ไอ้นี่တော့ဒီอน้อเยแฟนแท้มาป่ะเนาะมิงลาซองแม้ตูရှိတယ်ဆိုရင်เนาะอน้อก็တော့มิงลาซองมาอลวันทะชินပဲเสร็จပြီးတော့ဖြောင်ဖြင်းနေมาဖြစ်တယ်ป่ะเนาะဒါတော့ยีซานเนี่ยပြောတာဖြစ်ပါတယ်เนาะโอเคဒါပဲบายပြောเนาะตูทะชินยังก้าวเนနောက်ไปมาแล้วจนเหมียวเล่นเนี่ยดีแท้บ่รู้ล่ะอลวันทะชินไม่หุบเลยเนาะตะชาเปาะเสียทะชินนี่ดีอฉิเนี่ยตะใส่เนี่ยทะชินนี่เปาะเสียทะชินนี่ทับไปถั่วลามื้อเลยจนเหมียวเล่นท่าဖြစ်ပါတယ်ป่ะเนาะเออเราจะเสร็จละပြီးတော့လဲစောင့်ကြည့်အောင်ป่ะเนาะ2024ခုမှစတာဆိုတော့ทะชินนี่ဘယ်လောက်ตูทับပြီးတော့ရေရုံမလဲထွက်လာမလဲဆိုတာရေကုန်စရာပါပဲเนาะโอเคဒါတော့ကျွန်တော် number 3ချက်ဖြစ်ပါတယ် number 4ချက်ကတော့အလုံးပလေသတိထားမိတဲ့အချက်ဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ရှုဂင်းဖြစ်ပါတယ်ပေါ့နော်အဲ့တော့အနောကဒီတစ်ချင်းမှပဲမဟုတ်ပါဘူးရှေ့တစ်ချင်းနေမှာတပင်နိုင်မင်းတစ်ချင်းနေတခြားတစ်ချင်းနေမှာလေဆိုရှုဂင်းကတော်တော်လေးကိုဦးစားပေးပြီးရိုက်ထားတဲ့အရာတွေတွေ့ရတယ်ပေါ့နော်ဘယ်တစ်ချင်းမဖြစ်ဖြစ်သူရှုဂင်းလေးတွေကတော့ဘယ်လိုမလဲဒီစင်းတွေကိုမတူအောင်ပေါ့နော်
အာသူကြိုက်ထားတာတွေ့ရတယ်တပင်တိုင်းမင်းတစ်ချင်းမှာဆိုတော့လေတပင်တိုင်းမင်းတစ်ချင်းမှာဆိုတော့ကလည်းရမ်းလှတယ်ပေါ့နော်ဒီဖျားထဲမှာရိုက်ထားတဲ့ပုံစံဝစ်စုံနေဆက်တေးချလောက်ထားတယ်ပေါ့နော်ဒီတစ်ချင်းမှာဆိုလေသူရိုက်ထားတဲ့ဒီရှုပ်ကင်းနေတောတောင်နေနဲ့တကယ်ရမ်းလှတယ်ပေါ့နော်အာတချို့နေရာတွေမှာဆိုရင်ဒီမှာအာ cherry band တွေလာတယ်ကျွန်တော်တွေ့လိုက်တယ်ခုနကဟောဒီနေရာဒီနားလေးပေါ့နော်ဒါတော့ညာဒီမှာဒီမှာပေါ့နော်နောက်အနောက်မှာပန်းလေးကိုနောက်ခံပြိတ်ထားတဲ့နေရာလေးဆိုအရင်လာတယ်ပေါ့နော် cherry ပန်းတွေလားဘာပန်းတွေလားမသိဘူးပေါ့နော်ဒီမှာဆိုလဲကြည့်အောင်လမ်းလေးရှိတယ်နောက်မှာတောင်တန်းလေးနေပေါ့နော်အရင်လာစိတ်ကူးရင်ဆန်တယ်ပြောပါပေါ့နော်အဲ့တော့ဒီ issue ခင်ကဘယ်နေရာလဲပေါ့နော်သူပြောထားပြီးသားတော့ရှိပါတယ်ပေါ့နော်ဒါပေမဲ့ဒီကပြဿနာထဲမှာလည်းအသိချင်းလေးလူရှိမှဆိုတော့ပေါ့နော်အော် comment မှာရေးပေးသားပါအောင်နော်ဒီ issue ခင်ကဘယ်နားလဲဆိုတာအရင်လာနော်ဒီမှာထိုင်ကုန်လေးနဲ့တော်လေးကိုမိုက်လာကြည့်ပါဦးโอเคဒါကတော့နံပါတ်၄ချက်ရှုခင်းတင်ဖြစ်ပါတယ်ဗောနော်ကျွန်တော်သတိထားမိတဲ့ချက်ဖြစ်ပါတယ်โอเคနောက်ထပ်တစ်ခုနံပါတ်5အနေနဲ့ကတော့တခြင်းကအလွမ်းတခြင်းအချစ်တခြင်းဆိုပေမဲ့ဗောနော်သူတို့တယောက်တယောက်ဆောင်တဲ့အခါမှာကျွန်တော်မျက်စိထဲမှာဘယ်လိုမြင်လဲဆိုတော့တမီးစားနှစ်ယောက်လောက်မမြင်ဘူးမောင်နှမနှစ်ယောက်လောက်မြင်တယ်ဗောနော်အဲ့တော့ကျွန်တော်ဗာပြောချင်တာလဲဆိုတော့တစ်ချက်သွားကြည့်ကြအောင်နော်โอเคဒီနေရာလေးတွေပေါ့နော်သမီးစားကြည်စိန်နေနေရာပေါ့နော်စစ်ကြည့်လိုက်ကြည့်ကြည့်လိုက်ပေါ့နော်ဒီမှာသမီးစားနဲ့မတူဘူးလို့ခံစားရတယ်ပေါ့နော်သူ့ရဲ့ပုံစံလေးတွေပေါ့နော်သူကလည်းအသက်ငယ်သေးတာပေါ့နော်အဲ့တော့မောင်နှမသူ့မဟုတ်အဲ့လိုပေါ့နော်မောင်နှမနဲ့ပို့ပြီးတော့ဆင်တယ်လို့ကျွန်တော်ခံစားရတယ်โอเคဒါတော့ကျွန်တော်အမြင်ပေါ့နော်ကျွန်တော်ရဲ့အတူတူအမြင်ဖြစ်ပါတယ်ပြိတ္တထဲမှာလည်းဘယ်လိုမြင်လဲတော့မသိဘူးเนาะရမ်းနေလေလိုက်ဖက်နေပေါ့နော်တရုပ်ဆောင်တာရမ်းကောင်းကြပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မျက်စိထဲမှာတော့ဒီပထမအဦးဆုံးစင်းကိုတွားကြည့်တဲ့အခါမှာတော့ဒီသားလေးပေါ့နော်အာမြင်တဲ့အခါမှာသမီးစားပုံစံနဲ့မတူဘဲနဲ့မောင်နှမနှစ်ယောက်နဲ့ပိုးတူတယ်လို့ကျွန်တော်ခံစားရဖြစ်ပါတယ်သတိထားမိတဲ့အရာတစ်ခုကဘာလဲဆိုသူ့ရဲ့နဂတ်ဖြစ်ပါတယ်ပေါ့နော်နဂတ်လေးအာဒီနဂတ်လေးကဒီဗီဒီယိုထဲမှာ music video ထဲမှာเนาะပြန်ကြည့်ကြည့်တယ်ဆိုရင်ပေါ့နော်တော်တော်လေးကိုပေါ်တာတွေ့ရတယ်เนาะဒါနဂတ်ရှိတဲ့ဖက်လေးတွေရိုက်ထားတဲ့အချိန်မှာဆိုရင်တော်တော်လေးလှတယ်။ပုတ်တန်တယ်ပေါ့နော်။အရင်ရှုပ်ရှုပ်ရှိရှိမှမနဲ့ဒီစိတ်နဂတ်တစ်ခုတည်းကိုသူတက်ပန်ထားတာဖြစ်တဲ့အတွက်ပေါ့နော်။သူရဲ့စပင်ကင်းနဲ့လည်းလိုက်တယ်လို့ကျွန်တော်ခံစားရတယ်ပေါ့နော်။ဒီမှာကြည့်ကြည့်တဲ့အခါမှာနားလေးဆိုလည်းတော်တော်လေးလာတယ်โอเคဒါတော့ကျွန်တော်မြင်မိတဲ့ဒီနံပါတ်6ချက်ဖြစ်တဲ့ဒီနဂတ်လေးပေါ့နော်ကျွန်တော်မြင်ရတာဖြစ်ပါတယ်โอเคနောက်ဆုံးချက်အနေနဲ့ကျွန်တော်ဘာလို့ပြောချင်တာလဲဆိုတော့ပေါ့နော်ဒီ MTV တစ်ခုလုံးကိုကြည့်တဲ့အခါမှာတန်စင်စာသားတွေလည်းပြောစရာမလိုရန်ကောင်းတယ်ပေါ့နော်သူရဲ့အသက်သူ့ရဲ့အသက်အရွယ်မှာဒီလိုမျိုးတချင်းစာသားတွေဖွင့်နေတယ်ဆိုတော့တကယ်ပဲလေးစားဖို့ကောင်းပါတယ်ပေါ့နော်โอเคဒီထဲမှာတော့ကျွန်တော်ဆုံးတစ်ချက်ဘာပြောချင်တာလဲဆိုတော့အဝတ်အစားနဲ့ပတ်သက်ပြီးတော့ထပ်ပြီးပြောချင်တာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ဒီထဲမှာအဝတ်အစားဒီဇိုင်းလေးတွေ၄-၆မျိုးလောက်ပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကြိုက်ဆုံးပေါ့နော်ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်အနေနဲ့ကြိုက်ဆုံးကတော့ဒီပထမဆုံးစင်းကပေါ့နော်ဒီဒီရင်ကြီးလေးနဲ့တော်တော်လိုက်တယ်လို့ခံစားရတယ်ဒီရင်ကြီးတွေဝတ်တဲ့ခါမှာပြောင်းသွားတယ်ပေါ့နော်ဒီမှာဆိုလဲဒီဇိုင်းတော်တော်လေးလမ်းတယ်ပေါ့နော်ဒီဇိုင်းလုပ်ထားတဲ့ပုံစံလေးတွေကဒီမှာသူဆဆချင်းထွက်လာကလေးကဒီရင်ကြီးတွေဝတ်ထားတာပေါ့နော်အဲ့တော့ဒီကုတ်အင်ဂျီရှိမယ်ပြီးရင်ဒီဟူဒီလေးရှိမယ်ပေါ့နော်ဒီဟူဒီဖြောင်းလေးရှိမယ်နှမျိုးရှိပြီနောက်ပြီးတော့ဒီမှာဒီကုတ်အင်ဂျီပဲပေါ့နော်ဒီသုံးမွေးပုံစံလေးနဲ့ပေါ့နော်လေဘက်မှာနောက်တစ်ထည့်ရှိမယ်ဒီမှာတေးချကင်ရှိမယ်တေးချကင်ကတော့ကျွန်တော်ထင်တာဟုတ်ဓာတ်ပုံရိုက်တုန်းကပေါ့နော်သူပထမပုံနေတင်တုန်းကဒီအင်ဂျီနဲ့လားမသိဘူးဒီအင်ဂျီပုံစံလေးနဲ့ပုံရိုက်ထားတာရှိတယ်ပေါ့နော်အဲ့တော့ဒါတော့မြင်မှုနေကြဒီဇိုင်းဖြစ်ပါလေနောက်တစ်ခုကတော့ဟူဒီခဲအောင်ပြီးပါတော့โอเคနောက်တစ်ခုကဒီအမဲအောင်လေးပါနော်အမဲအောင်ရှက်အင်ဂျီပုံစံလေးဒီမှာကနုတ်တွေနေပါနော်ဒီအင်ဂျီလေးပါနော်အင်ဂျီလေးလည်းမစိုးတော့မိုက်တယ်အဲဒီမှာဆိုရင်ဒီမှာဆိုရင်သူဟူဒီလေးပါနော်
ဒီမှာဟူဒီခဲအောင်လေးအညိုအောင်လေးပေါ့နော်အဲ gray color ပေါ့နော် gray color ခဲအောင်ခေါ်မှာပေါ့နော်ခဲအောင်လေးဝတ်ထားတွေ့ရတယ်ပေါ့နော်ဒီမှာနောက်ရေးဆုံးမှာဆိုတော့အင်ဂျီဖြူလေးပေါ့နော်ဒီမှာဆိုရင် threader လေးဝတ်ထားတယ် okay အဲ့တော့ဒီမှာအင်ဂျီ6မျိုး9မျိုးထဲမှာပေါ့နော်ကျွန်တော်အကြိုက်ဆုံးကတော့သူနဲ့လိုက်အလိုက်ဖက်ဆုံးလို့ထင်တာကတော့ဒီအင်ဂျီပေါ့နော်ဒီကုန်းအင်ဂျီအမဲလေးနဲ့ပို့လိုက်တယ်လို့ထင်တယ်ပေါ့နော်အဲ့တော့ပရိသတ်ထဲမှာတော့အကြိုက်တယောက်နဲ့တယောက်အကြိုက်မတူဘူးဆိုတော့ပရိသတ်ထဲမှာလည်းသူအင်ဂျီကပဲဒီ music video ထဲမှာပေါ့နော် main channel အလိုက်ဆုံးဖြစ်မလဲဆိုတာကို comment မှာရေးသွားပေးပါဦးနော် okay ဒါကတော့ဒီ music video ရဲ့ဒါဒီ reaction လုပ်ပေးခြင်းတဲ့အကြောင်းလေးပဲဖြစ်ပါတယ်ပေါ့နော်တချင်းကတော့ကျွန်တော်ဖွင့်ပြစရာမလိုတော့ဘူးပေါ့နော်အားလုံးကနားထောင်ပြီးသားဖြစ်တဲ့အတွက်ကျွန်တော်ဖွင့်ပြတော့ပါဘူးအဲ့တော့ဒီကျွန်တော်ကြိုက်တဲ့ကျွန်တော်သတိထားမိတဲ့ဒီအချက်ခွန်းတစ်ချက်ထဲမှာပေါ့နော်အားတခြားအချက်တွေပေါ့နော်ပြည်သက်ထဲကသတိထားမိတာရှိတယ်ဆိုရင် comment ရေးသွားပေးပါဦးနော် okay ကြည့်ရှုပေးသွားတာကျေးဇူးတင်တယ်ကျွန်တော်တို့နောက်ဗီဒီယိုပါပဲကျွန်တော်ဘယ်လိုမျိုး reaction တွေလုပ်မလဲဆိုတာကိုအတူတူစောင့်မျှော်ရင်းနေပါတော့เนาะကျွန်တော်နောက်ဗီဒီယိုကြမှာပြန်လဲတွေ့ကြအောင်เนาะ bye bye